လေးမင်္ဂလာပါကိုကတော့ဒီ Alchemac ရေတန်းဆက်ရဲ့ brand ambassador အဖြစ်တာဝန်ယူထားတဲ့တရုတ်ဆောင်ညီနနာပါအဲ့တော့ညီမလေးနာမည်လေးကိုဆက်ပြီးပါညီမကတော့နန်းချီနူရင်ပါရှင်ကိုကိုဒီ Alchemac ရေတန်းဆက်ကိုပေါ့နော် brand ambassador အဖြစ်တာဝန်ယူထားတဲ့ကာလမှာဒီရေတန်းဆက်ကိုတေချာလဲသုံးကြည့်ကိုယ်တိုင်သုံးကြည့်တဲ့ပြင်ကိုမိသားစုကိုအသုံးပြုဖို့အတွက်ကိုလည်းကိုအိမ်မှာတက်ဆင်ထားတယ်ပေါ့နော်အဲ့တော့ကိုမိသားစုရဲ့ကျန်းမာရေးတွေကတိတိတတ်တာလေးထူကြလာတာတွေ့ရတယ်ဥပမာကိုဆိုရင်လည်းဂျင်သွားဆော့တယ်ဆိုရင်ရိုးရိုးရေတောက်တာနဲ့အခုဒီ Alchemac ရေကိုတောက်တာတခြားစီတယ်ကိုအများကြီးအမောခံနိုင်လာတယ် stamina တွေတက်လာတာပေါ့နော်အဲ့လိုလေးလည်းတွေ့ရတယ်အဲ့တော့ကို brand ambassador ခန့်ပြီးတဲ့အချိန်မှာလည်းကိုကတကယ်ဒီ Alchemac ရေတန်းဆက်ကိုအသုံးပြုတဲ့ user တွေရဲ့အိမ်တွေကိုသွားပြီးတော့ကို interview တွေလုပ်ခဲ့တယ်ပေါ့အဲ့ဒီမှာလည်းကိုဗာလေးတွေထပ်တွေ့ရလဲဆိုတော့အကျိုးထူးတာလေးတွေပေါ့နော်တချို့ဆိုရင်အားကစားလုပ်တဲ့သူတွေပေါ့ဥပမာလမ်းလျှောက်တဲ့သူပေါ့နိုင်ဘက်လျှောက်နိုင်တဲ့သူက45မိနစ်တနာရီထိလျှောက်နိုင်တာကိုတွေ့ရတယ်တချို့အလှပပိုင်းဆိုင်ရာဆိုရင်လည်းတချို့ကဒီ Alchemac ရေနဲ့မျက်နှာတစ်တယ်ကိုယ်တိုင်လည်းမျက်နှာတစ်တယ်တချို့ကဒီ Alchemac ရေနဲ့မျက်နှာတစ်တဲ့အချိန်မှာသူတို့မျက်နှာမှာရှိတဲ့တင်းတိတ်ကလေးတွေတိတိတသာပါသွားတာတွေ့ရတယ်။ပျောက်ခံနေအထိဖြစ်သွားတာပေါ့နော်။နောက်တစ်ခုကကြတော့ကိုပြီးခဲ့တဲ့တိတ်မကြသေးဘူးပြီးခဲ့တဲ့လပိုင်းကပဲကိုသွားထားတဲ့ထောက်ကြံ user တယောက်ရဲ့အိမ်မှာဆိုရင်အသက်80ကျော်အမေတယောက်ကိုတွေ့ခဲ့ရတယ်။ပထမတော့ကိုကတွေ့ဖို့အစီအစဉ်မရှိဘူး။အဲ့ဒီအမေကြီးအဲ့အိမ်မှာရှိမှန်းလည်းကိုမသိဘူး။သူကဖြေလိုက်တဲ့အချိန်မှာသူတို့ရဲ့အမေတဲ့အသက်80ကျော်ပြီတဲ့ဒီစီးကြိုယောဂါဆိုရင်တိတိတသာမျိုးပျောက်သွားပြီးတော့အရင်တော့အိယာပေါ်မှာလဲနေတဲ့အမေကြီးကအခုလမ်းနေပါထားလျှောက်တယ်အဲ့တော့ကိုကတွေးလို့ရမလားဆိုကိုကိုလည်းတွေးခွင့်ပေးတယ်ကိုဗီဒီယိုလေးလည်းတင်ထားတာပေါ့နော်အဲ့ဗီဒီယိုလေးပြန်ကြည့်သိရတယ်အရန်ကိုကြည်နူးဖို့ကောင်းတယ်ဒီမှာလေးရဲ့အဲ့တော့အများကြီးပဲသလားကိုအခုဆိုရင်ဒီကိုအင်တာဗျူးတွေကအခု10ခုနီးပါးလောက်ရှိသွားပြီပေါ့နော်နောက်ထပ်လည်းကိုတညင်တို့မန္တလေးတို့ကိုထပ်ပြီးတော့အင်တာဗျူးသွားအောင်ပေါ့နော်ဒါကတော့ကိုအင်တာဗျူးရဲ့အပိုင်းလေးကိုဒါညီမလေးကိုကြွားတာပေါ့အကျိုးတွေရမ်းထူးတယ်ဆိုတော့ကိုကလည်းဝမ်းသာလို့ဘုံယူလို့ဒါပြောပြတာပေါ့ညီမလေးကိုဒီနေ့တွေ့ရတဲ့အကြောင်းလေးကကြတော့ဗာလဲဆိုတော့ဒီ Alchemac ဆက်ထဲမှာပါတဲ့ filter 3ခုပေါ့ဒီ3ခုထဲမှာအဆင့်တွေဘယ်နှဆင့်ပါလဲသူတို့ရဲ့လှုပ်ဆောင်ချက်ကဘယ်လိုလဲပြီးတော့ made in ပေါ့ဘယ်နိုင်ငံကလုပ်တာလဲနောက်ပြီးတော့ဘယ်နိုင်ငံကအတိအမှတ်ပြုထားတဲ့ certificate တွေပါလဲပေါ့ကိုအဲ့ဒါလေးသိချင်လို့ဒီမှာလေး sharing လုပ်ပေးပါလို့ကိုကအကူကြီးတောင်းတာပါဟုတ်ကဲ့ပါရှင်ကိုဟုတ်ဒီ Alchemac ဆက်ထဲမှာဆိုလို့ရှိရင်တော့ filter 3တိုင်ပါတယ်ရှင်ဒီ filter 3တိုင်ထဲမှာဆိုလို့ရှိရင်တော့အဆင့်အားဖြင့်ဆိုရင်6ဆင့်ပါတာပေါ့နော်ဒါလေးကို filter တစ်ခုချင်းစီမှာပါဝင်တဲ့အဆင့်လေးရဲ့လှုပ်ဆောင်ချက်လေးကိုညီမအသေးစိတ်လေးပြောပြမယ်ရှင်ကျေးဇူးပါဟုတ်filter number 1မှာဆိုလို့ရှိရင်တော့သူကအဆင့်4ဆင့်ပါမယ်ရှင်ပြီးတော့ filter number 2မှာဆိုလို့ရှိရင်တော့အဆင့်3ဆင့်ပါတယ်ရှင်filter number 3မှာတော့2ဆင့်ပါတယ်အခုဒီ filter 6ဆင့်စလုံးမှာသူ့ရဲ့အရေးသွေးနဲ့လှုပ်ဆောင်ချက်လေးတွေကိုတော့အသေးစိတ်လေးထပ်ပြီးတော့ပြောပြပေးပါမယ်ရှင် filter number 1မှာပါတဲ့အဆင့်4ဆင့်ကိုတဆင့်ချင်းစီဘယ်လိုလှုပ်ဆောင်ချက်ရှိလဲဆိုတာကိုပြပြပေးပါမယ်ရှင် filter number 1မှာပါတယ်ပထမဆုံးအဆင့်ကိုကြတော့poly profiling လို့ခေါ်တဲ့ PP အဆင့်ပဲဖြစ်တယ်ရှင်ဒီရဲ့ PP လေးရဆိုလို့ရှိရင်ရေထဲမှာရှိနေတဲ့အညစ်အကြေးတွေအမှုန်မွှားတွေကို5 micron ထိအောင်စစ်ထုတ်ပြီးရရှင်ဒီရဲ့အဆင့်ကိုကြတော့ USA နိုင်ငံကနေပြီးတော့တင်သွင်းတာပေါ့နော်နံပါတ်2အဆင့်က activated carbon ဖြစ်တယ်ရှင်ဒီ activated carbon ကြတော့ Netherlands နိုင်ငံကနေတင်သွင်းထားပြီးတော့မှ NSF certificate ရထားပါတယ်ရှင်ဟုတ်ကဲ့ပါဟုတ်သူရဲ့လှုပ်ဆောင်ချက်လေးကကြတော့ရေထဲမှာရှိနေတဲ့အယောင်အနှံ့အရသာတွေကိုစစ်ပေးပြီးတော့မှဒီရေထဲမှာရှိနေတဲ့ရေအရည်သွေးတန့်ရှင်းမှုပြီးတော့ဓာတုပစ္စည်းအစိမ်းအသောက်ကင်းစင်ကြောင်းကို NSF certificate ကအတိအမှတ်ပြုပေးထားပါတယ်ရှင်အဆင့်3လေးကကြတော့ KTF 55ဖြစ်တယ်ရှင်ဟုတ်ကဲ့သူ့ကိုကြတော့ American နိုင်ငံကနေတင်သွင်းပြီးတော့သူလည်းပဲ NSF certificate ရထားတဲ့အဆင့်ပဲဖြစ်တယ်ရှင် KTF 55ရဲ့အဓိကလှုပ်ဆောင်ချက်လေးကကြတော့ရေထဲမှာရှိနေတဲ့ခဲပြတ်တာဂျီနီပူတွေပေါ့နော်ပြီးတော့တခြားတတုအညစ်ကြေးတွေကိုလည်းသူကစစ်ပေးရယ်ဒါအပြင်ကမှသူကရေထဲမှာရှိနေတဲ့ပိုးမွားရဲ့တိုးပွားမှုနှုန်းကိုလည်းထိန်းချုပ်ပေးနိုင်တယ်ရှင်
ပြီးတော့ဒီ KTF 55အဆင့်မှာစစ်ထုတ်လိုက်တဲ့ရှည်ကနောက်ထပ်ကျန်နေတဲ့အဆင့်6ဆင့်ကိုဖြတ်သွားတဲ့အခါမှာဒီအဆင့်6ဆင့်စလုံးရဲ့လှုပ်ဆောင်ချက်ရဲ့တက်တန်းကိုအပြေအဝလှုပ်ဆောင်စေနိုင်နေရှင်နံပါတ်4အဆင့်ကိုကြတော့ ECAMAT ဘောပေါ့နော်ဒီရဲ့ ECAMAT ဘောကအဓိကညီမတို့တောက်သုံးနေတဲ့ရှည်ထဲမှာ calcium magnesium zinc နဲ့ iron တို့လို mineral တွေကိုထုတ်ပေးတဲ့အဆင့်ဖြစ်တယ်ရှင်ဒီအဆင့်မှာစပြီးတော့ mineral တွေကိုစစ်ထုတ်ပေးရရှင်ဒီ mineral တွေပါဝင်တဲ့အတွက်ကြောင့်မို့ရေရဲ့ pH level လေးကအနည်းငယ်မြင့်တက်သွားပြီးတော့မှ alkaline ဓာတ်ပပလေးဖြစ်စေရရှင်ဒီ alkaline ဓာတ်တွေကြောင့်ပဲအရှိမအကူပြောခဲ့တဲ့လူမျိုးပေါ့နော်alkaline ဆက်သက်စင်ပြီးတော့မှတောက်တုံတဲ့လူတွေကကျန်းမာလာတယ်စီချိုသွေးချိုလေးဆိုလို့ရှိရင်စီချိုသွေးချိုတွေဆိုလို့ရှိရင်လည်းတိတိတတ်တာရောကျသွားတယ်ဆိုတာကဒီ alkaline ဓာတ်ကြောင့်ဖြစ်တယ်ပေါ့နော်ဟုတ်အထူးသဖြင့်ကတော့ဒီ mineral တွေကခန္ဓာကိုယ်အတွက်လိုအပ်တဲ့အခြေခံအာဟာရဓာတ်တွေလည်းဖြစ်တယ်ပြီးတော့သူကဒီသွေးကြောရဲ့လှုပ်ဆောင်ချက်ကိုပံ့ပိုးပေးတဲ့အပြင်နှလုံးတို့ခန္ဓာကိုယ်မှာရှိနေတဲ့ကြွက်သားရဲ့အလုံးလုံးမှုကိုလည်းသူကပံ့ပိုးပေးတယ်အထူးသဖြင့်ညီမတို့ခန္ဓာကိုယ်မှာအများအားလိုအပ်နေရကြတော့ calcium နဲ့ magnesium ပေါ့နော်ဟုတ်ဒီကြွက်သားတွေအလုံးလုံးနေတဲ့အချိန်မှာဆိုလို့ရှိရင်သူကကြွက်သားကျုံတာရှိရယ်ပြီးတော့ဒီကြွက်သားပြန်ပြီးတော့မှဖြေလျှော့တာတွေရှိရယ်အဲ့ဒီနေရာမှာကြွက်သားကျုံဖို့အတွက်ဆိုရင် calcium ဓာတ်ကိုလိုအပ်ပြီးတော့ဒီကြွက်သားပြန်ပြီးတော့မှဖြေလျှော့တယ် relax လုပ်တာပေါ့နော်ကြွက်သား relax လုပ်တဲ့ခါကျရင် magnesium ကပြန်ပြီးတော့မှကူညီပံ့ပိုးပေးရရှင်ဒါကြောင့်မလို့ဒီသွေးကြောပိုင်းဆိုင်ရာတွေနှလုံးနဲ့ပတ်သက်ပြီးတော့မှနှလုံးခုန်လုံးနဲ့ပတ်သက်ပြီးတော့မှကောင်းမွန်စေတဲ့အချက်လေးတွေကဒီ mineral ကြောင့်ဖြစ်တယ်ရှင်ဒါဆိုလို့ရှိရင်ညီမကနောက်ထပ် filter နံပါတ်2မှာပါတဲ့အဆင့်3ဆင့်ကိုဆက်ပြီးတော့ရှင်းပြပေးမယ်ရှင်filter နံပါတ်2မှာပါတဲ့နောက်ထပ်တစ်ဆင့်ကြတော့အဆင့်5ဖြစ်သွားမယ်ပေါ့နော်နံပါတ်5အဆင့်လေးရကြတော့ညီမတို့ activated carbon လေးထည့်ထားပေးပါတယ်ရှင်ရှေ့ filter မှာလည်းနံပါတ်2အဆင့်မှာထည့်ထားပြီးတဲ့အပြင်ဒီဒုတိယ filter မှာကိုနံပါတ်5အဆင့်မှာထပ်တစ်ဆင့်ထပ်ပြီးတော့ခံပြီးတော့ထည့်ထားပေးရဟုတ်နောက်ထပ်ရေထဲမှာပါဝင်လာမယ့်အယောင်အနှံ့အရသာတွေကိုထပ်တစ်ဆင့်ထပ်စစ်ပေးရတဲ့သဘောပေါ့အခုရနံပါတ်6အဆင့်ရကြတော့ Silver Impregnate Activated Carbon ဖြစ်တယ်ရှင်ငွေဓာတ်ကာဗွန်လို့လည်းပြောလို့ရတယ်။သူကကျတော့ရေရဲ့အယောင်အနှံ့အရသာတွေကိုစစ်ထုတ်ပေးရရေရဲ့အရသာကိုပို့ပြီးတော့ကောင်းမွန်စေရပေါ့နော်။ဒီအဆင့်မှာလည်းဘက်တီးရီးယားတွေကိုထပ်ပြီးတော့မှစစ်ထုတ်ပေးနိုင်တယ်ရှင်ဒီ Silver Impregnate Activated Carbon ကို US Food Chemical Content ရဲ့စံချိန်စံနှုန်းနဲ့မိအောင်ထုတ်လုပ်ထားပြီးတဲ့အဆင့်လေးကိုထည့်ထားပေးပါတယ်ရှင်နောက်ထပ်အဆင့်ခွန်မှာကြတော့ ECAMAT ဘောကိုထပ်တစ်ဆင့်ထပ်ပြီးတော့ထည့်ထားပေးရဒီ ECAMAT ဘောဟာဆိုလို့ရှိရင်အရှိယ filter နံပါတ်1မှာလည်းအဆင့်4အနေနဲ့ထည့်ထားပြီးပြီးတဲ့အပြင်မှာအဆင့်ခွန်မှာထပ်ပြီးတော့တစ်ဆင့်ထပ်ထည့်ထားပေးရဟုတ်ပြီးတော့ဒီ ECAMAT ဘောကနေပြီးတော့မှရရှိတဲ့ mineral ဓာတ်တွေပြေဝကြောင်းကိုလည်းဩစတြေးလျနိုင်ငံရဲ့ AMS Lab ကနေပြီးတော့မှစမ်းသပ်အတည်ပြုထားတဲ့လက်မှတ်ရထားပါတယ်ရှင်ဒီ ECAMAT ဆက်ရဲ့တစ်ခုတည်းသောမူပိုင် ECAMAT ဘောလို့လည်းပြောလို့ရတယ်ရှင်နောက်ထပ်နံပါတ်3 filter မှာကြတော့ညီမတို့အဆင့်8ကိုရောက်သွားမှာပေါ့နော်ဒီအဆင့်နံပါတ်8မှာကြတော့ညီမတို့က UF membrane ကိုသုံးထားပြီးရရှင်ဟုတ်ကဲ့ဒီ UF membrane ကိုကြတော့ညီမတို့ကိုရီးယားနိုင်ငံကနေပြီးတော့တင်သွင်းထားတယ်ပြီးတော့သူ့ရဲ့ထူးခြားချက်ကကြတော့ 0.01 micron ထိရှိတဲ့ဘက်တီးရီးယားတွေကိုစစ်ထုတ်ပေးနိုင်တယ်ရှင်တကယ်ကဘာပေါ်မှာရှိနေတဲ့ကဘာအသေးမွားဆုံးဘက်တီးရီးယားရဲ့ပမာဏကကြတော့ 0.02 micron ရှိရပေါ့နော်0.01 micron ထိစစ်ထုတ်ပေးနိုင်တဲ့အတွက်ရေလက်စစ်မီးမလို့ပဲနဲ့ပေါ့နော်ရေကိုတန့်စင်ပေးနိုင်တယ်ရေထဲမှာပါဝင်တဲ့ဘက်တီးရီးယားတွေကိုစစ်ထုတ်ပေးနိုင်တယ်ပေါ့နော်ဒီအဆင့်လေးကပြီးတော့သူ့ရဲ့ UF membrane မှာတုံထားပြီးရဲ့ plastic ကကြတော့လေpolysulfone အမျိုးအစားဖြစ်တဲ့အတွက်ကြောင့်မလို့ဒီရဲ့ polysulfone plastic ကကြတော့အပူလဲခံနိုင်တယ်ပြီးတော့အရန်လဲခိုင်ခန့်တယ်နောက်ထပ်အရှိမစစ်ထုတ်ပေးလိုက်တဲ့ ECAMAT ဘောကနေထွက်လာတဲ့ mineral တွေကိုလည်းကောင်းကောင်းမွန်မွန်စစ်ထုတ်ပေးနိုင်တဲ့ဓာတ်ကိုခံနိုင်တယ်ပေါ့နော်ဒီရဲ့ plastic လေးကဒီ polysulfone လေးကိုတုံထားပေးပါတယ်ရှင်နောက်ဆုံးနံပါတ်9အဆင့်အရကြတော့ post silver impregnate activated carbon ဖြစ်ပါတယ်ရှင်။သူကတော့အရှိမစစ်ခဲ့တဲ့အဆင့်8ဆင့်စလုံးရဲ့ရေအရည်သွေးကိုပို့ပြီးတော့မှကောင်းမွန်အောင်လှုပ်ဆောင်ပေးတဲ့ polish အဆင့်ပဲဖြစ်တယ်ရှင်။အဲ့ဒီအဆင့်မှာရေရဲ့အရသာလည်းပို့ပြီးတော့မှကောင်းသွားတယ်ပေါ့နော်။အပြင်ကမှလည်းဒီအဆင့်မှာထပ်ပြီးတော့မှ bacteria တွေကိုစစ်ထုတ်ပေးပါတယ်ရှင်။
ကောင်းလိုက်တာညီမလေးတကယ်ပါဟိုကိုဒီ Alchemist နဲ့ပတ်သက်တဲ့ဒီနည်းပညာရှင်တွေလာ